အော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ကမနေ့ပြန်ချက်တက်လာလို့ရအောင်စီစဉ်လိုက်မယ်နော်အေးပြီးရောအဲ့ဆိုရင်မိုင်းကဲကိုပဲဖုန်းဆက်ပြီးတော့ကိုကြီးတောင်းလိုက်တော့ဖုန်းလည်းမကန်အဲ့ဆိုလို့ရမယ်တိုင်ပတ်ပြီးနေတူတယ်လိုင်းမွာညာတွေ့မှာတဲ့ရှာကြည့်လိုက်အောင်这样啦，然后啦，为啥嘞？我好给吧，你妈那个，只要我苗的那个我给这样吧，这个要关系，老妈老也不一样了咯，啊，那不要那么的。ပြည့်တဲ့ရတာဆိုရင်တော့ဒီကနေ့ကတော့ရင်အဆင်ပြေနေနေတူတယ်ဒါဆိုရင်ဒီမှာဟယ်လိုကျမတို့ကားလေးဝန်ဆောင်မှာလားမသိဘူးဟုတ်ပါတယ်ဟုတ်ဟွာလေးညီမအဲ့ကားလက်မဖြတ်ချင်တာလေကားဂိတ်လေးကဘယ်နားမှာလဲမသိဘူးဟုတ်လားတင်ငန်းညွန့်ဆိုလို့ရှိရင်အဲ့ဆိုညီမလေးနေရဆိုအဲ့ဆိုအိတ်ကိုပဲလာဖြတ်လိုက်တော့မယ်ဟုတ်ဒီစကားဆိုပဲပါလိုက်တော့ဟွာကိုဟွာရန်ကုန်နေများရီကိုတက်ဖို့အတွက်အဲ့ဒါလေဟုတ်တယ်ညီမလာလေးထိုင်ဟုတ်ညီမလေးဆွမ်းတာဖုံးဆက်တာဟုတ်ညီမလေးကဘယ်နေ့သွားနေလဲဟိုကမနေ့ပြန်တော့သွားချင်တာအော်မနေ့ပြန်တော့ဟုတ်တယ်ရတယ်ညီမလေးတယောက်လေဟုတ်တယောက်တည်းကားဈေးနှုန်းလေးရပြီးတော့ညီမအထုပ်တရားမှာပါရတန်စာကဘယ်လိုပေးရမလဲအဲ့ဒါလေးတစ်ချက်ညီမကိုပြောပြပြီအခုတော့ကျတော့ကားတိဝန်ဆောင်မှုဖြစ်တဲ့အတွက်ခီးတယ်၄ယောက်တင်ခေါင်းကန်းတယောက်အလဲကန်း၃ယောက်ခေါင်းကန်း၃သိန်းအလဲကန်း၂သိန်းပေါ့လမ်းမှာကားချင်းချင်းပြူချင်းမရှိဘူးနေချင်းရောက်ပါနေချင်းရောက်တယ်ဆိုအဆင်ပြေသွားတာပေါ့အဲ့ဒါလည်းရေးကြီးညာတော့လေညီမလေးမပုံနေတော့ဗာမြင်းလောင်းနေလေညီမလေးက12နှစ်လားဟုတ်မီတင်းမြင်းလောင်းမှုဆိုရတယ်ကြကျွန်တော်တို့ကအဓိကကတော့နိုင်ငံတော်နဲ့ကင်းရှင်းတယ်ဆိုရင်တော့ရပါပြီပေါ့နော်နိုင်ငံရေးကင်းရှင်းရမယ်အဓိကညီမလေးနိုင်ငံရေးကင်းရှင်းတယ်ဆိုရင်မီတင်းမြင်းလောင်းဆိုတော့ဘိုးတို့ကတောင်းယူမှုတောင်းမှုဖြစ်နေပေါ့အဲ့ဆိုညီမမင်းကလေးကြောက်တယ်ဆိုတော့လေတောင်းအောင်ပါလူကရောဗမာလောက်ပါမှာဘိုးတို့ကတော့ခီးတယ်၄ယောက်စီတာဖြစ်တယ်ခေါင်းကန်း၁ယောက်အလဲကန်း၃ယောက်ညီမလေးက၁ယောက်တည်းသမားဆိုတော့ခေါင်းကန်းမှာလွတ်လပ်လပ်ထိုင်နေရတယ်ဟုတ်အဲ့တော့ဈေးလုံးလေးတွေရောဈေးလုံးကကျတော့ခေါင်းကန်း၃သိန်းအလဲကန်း2သိန်းပဲညီမလေးအနေနဲ့တယောက်တည်းတတိပုတ်လည်းဆင်းလုံးသွားခြင်းနဲ့ဆိုတော့ဘိုးတို့ပဲအစီအစဉ်လုပ်ပါတယ်ဟုတ်အဲ့လိုမကြောက်သေးဆိုလေခီးဆောင်အိတ်လဲအဲ့လိုမျိုးတရားမဲ့ပစ္စည်းရတယ်များတော့ဘယ်လိုမျိုးလေးယူကျွန်တော်တို့ကတော့ကျွန်တော်နားလည်အောင်ရှင်းပြမယ်ခဏလေးထားပြီးဟုတ်ကျွန်တော်တို့ကားလေးဖြစ်တဲ့အတွက်ခီးတဲ့တူးလေလက်ဆွဲတလုံးတော့ခွင့်ပြုတယ်လက်ခဲ့ဒီတက်ကြော်လွန်လာတဲ့ပစ္စည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တန်လန်ကားလို့ယူပေးတယ်မလေးပစ္စည်းများတယ်ဆိုတော့တဲဆောင်ဝင်းတော့ရှိတယ်ပစ္စည်းများရင်များတဲ့လျောက်တော့အခုတို့တန်တန်ကားလေးတော့ဆောင်ပြရတယ်အားတော့ကြောက်လဲဆိုတော့အခုတို့က၄ယောက်စီကားဖြစ်တဲ့အတွက်ဒီမလေးပြီးသွားရင်နောက်တစ်ခီးတဲ့၃ယောက်ပစ္စည်းရှိသေးတယ်ဒါလေးတွေဖြစ်ပြီနော်ဟုတ်ဒါအဲ့ကြောင့်ညီမစိတ်ချရဖို့ဘက်ကကြတော့စိတ်ချပါညီမအခုတို့ချင်းမင်းတို့ကားလေးကိုဆောင်မှုကနိုင်ငံတော်အတိမတ်သူထုတ်ပြီးထားတဲ့ကျွန်တော်တို့လုပ်ငန်းလိုင်စင်ကုမ္ပဏီလိုင်စင်ဘုဒ္ဓရဲ့အဆင်ပြေသွားမှာပေါ့အဲ့ဆိုညရီရပဲရန်ကုန်သွားရန်ကုန်ပဲညရီကိုပဲဟုတ်ကကိုကားလေးနဲ့ဆက်တယ်ပြီးတော့ဟုတ်ကဲ့ပါအချိန်လေးဆက်တယ်နေမှာကျွန်တော်တို့ရဲ့ business တက်လေးကိုကြည့်ပါပြပါတယ်နော်လိုင်စင်အတီးတီးကိုကန်ဆောင်လာတဲ့ dedicate ဖြစ်တဲ့အတွက်ကျွန်တော်တို့ချင်းမင်းတို့ကားလေးကိုဆောင်မှုဒီလိုမျိုးအနေနဲ့အကုန်လုံးဒါဖြစ်ဖုန်းဆက်ပြီးတော့ပုံစံပြန်နေကြဒါကတော့ရောက်နေလိမ့်တာပါဒါတော့ကျွန်တော်လေးစားလိုက်ပါ